ဒီနေ့သာသနာတော်နေ့2526ခုနှစ်ကိုဇာတိကေ2326ခုနှစ်ရာသူလာဇန်2ရက်2018ခုဆန္ဒလာပိုင်း3ရက်တောင်ကြာနေ့ညချမ်းခါကာလမှာရဟန္တာဣန္ဒိတာကြီးလှေကူးမြို့နယ်ကျောင်းကလေးကြီးပါအုပ်စုရှင်မန္တေကြီးပါတစ္ဆာရွှေစီကျောင်းလိုက်တွင်မှာဆင်းရဲခြင်းမညာနေ့ခုနှစ်ရက်တာ တတိပဒံဘာဝနာညမြတ်တဲ့တရားဘာဝနာလုပ်ငန်းများလုပ်ငန်းများကြိုးစားအထောက်ကြတဲ့အခါကာလမှာဒီကနေ့6ရက်မြောက်နေ့ညနေခင်းခါကာလဒါဒီကနေ့ယောဂီတို့ရောဒီများနာယူဖို့လှည့်ကြတဲ့တရားဒေသနာက59ပါးပေါ့နော်သာသနာဤယရနာများအပိုင်း6 ဘောဓိပက္ခိယတရား39ခုနှစ်ပါးသည်သာသနာတော်မြတ်ကြီးရဲ့တံပိုးမြင့်ယရနာပစ္စည်းများဖြစ်တယ်လို့မြတ်စွာဘုရားဟောခဲ့တာကိုပေးသက်ပေါင်းသူတော်ကတို့အားလုံးနာယူခဲ့ကြပြီသားဒါဒီကနေ့ဘောဓိပက္ခိယတရား39ခုနှစ်ပါးတူရာရှုလိုက်ရင်အုပ်စုခုနှစ်စုအဲ့ဒီအုပ်စုခုနှစ်စုတွေကဒီကနေ့6ခုမြောက်အုပ်စုဖြစ်တဲ့ဘောဇင်တရား ဒါကိုနာယူခြင်းညုံမှန်သားကြမယ်။ဒီဘောဇင်ဆိုတဲ့စကားလုံးလေးကပိဋကတ်တို့ရဲ့နားထဲစိတ်ထဲမှာယဉ်နေမှုရှိထားရပြီသား။ဘာလို့လဲဆိုတော့ပေကြီးစတတုတ်ထဲမှာဘောဇင်ကသုံးဆိုတာပါတဲ့အတွက်ကြောင့်ကလေးဘွားတွေကစားပြီးတော့ဒီဘောဇင်ဆိုတဲ့နာမည်လေးကယဉ်နေကြ။များသောအားဖြင့်ယောဂဝေဒနာနှိမ့်ဆက်လို့ ဒီယောဂဝေဒနာကနေလွတ်ကင်းဖို့ကြိုးစားအထောက်ကြတဲ့နေရာမှာဒီဘုရင်သူ့ကိုရုပ်ဖတ်ပူဇော်ခြင်းကလည်းပဲအခန့်ကဏ္ဍတစ်ခုအနေနဲ့ဘုရားဘာသာဝင်သူတော်စင်များလှုပ်လေးလှုပ်တာရှိကြတယ်။ဒါဘုရင်ရုပ်ဖတ်ပူဇော်လို့ပွားများအထောက်လို့ယောဂပြောက်တယ်ဆိုတာကလည်းပဲဒါမြတ်စွာဘုရားရဲ့လက်ထောက်တော်ကစပြီးတော့ထင်ရှားတဲ့တည်တည်တာရကအနေနဲ့မှတ်တမ်းတင်ထားတာတွေကလည်းရှိနေတာဆိုတော့ ဘုရားဘာသာဝင်သူတော်စင်များဘုရင်တရားကိုအားကိုးကြတယ်ဆိုတာလည်းပဲနှိမ့်မှန်လမ်းမှန်ပဲလို့ဆိုရမှာပါ။ဒါဒီကနေ့အဲ့ဒီဘုရင်တရားနဲ့ပတ်သက်ပြီးတော့ပိဋကတ်ဘုရားတို့နာယူခြင်းညို့ကြမယ်။ဘုရားနေစတင်ပြီးတော့ပြောခြင်းတော့ဆိုတော့အဲ့ဒီဘုရင်ဆိုတဲ့စကားလေးရဲ့အဓိပ္ပာယ်ကနေစတင်ပြီးတော့ပြောကြည့်ရအောင်။ဘုရင်ဆိုတဲ့စကားလေးကဘောဓိအင်္ဂဒီစကားလေးကနေဆင်းသက်လား ဘောဓိအင်္ဂဘုဇင်္ဂအဲ့ဒါကိုဘုဇင်လို့အလွယ်ဆိုလိုက်တာမင်္ဂဘုဇင်္ဂဘုဇင်္ဂရဲ့မူလအရင်းအမြစ်စကားလုံးကဘောဓိအင်္ဂဘောဓိဆိုတာတစ္ဆာ၄ပါးကိုတည်တဲ့မဲ့ညာအင်္ဂဆိုတာအစိတ်အပိုင်း၄ပါးချမ်းသာကိုမျက်မှောက်ပြုနိုင်တဲ့တစ္ဆာ၄ပါးကိုထွတ်ထွင်းပြီးတော့တည်တဲ့မဲ့ညာရဖို့အတွက်လိုအပ်တဲ့အင်္ဂအစိတ်အပိုင်းများလို့ဒီလိုအဓိပ္ပာယ်ရ ဘုရင်တရားကိုဟောတဲ့နေရာမှာမြတ်စွာဘုရားကတံဘောဇင်လို့ရှိကတံကလေးထည့်ပြီးတော့ဟောတာရှိတယ်။တံဆိုတာကတမ္မဆိုတဲ့စကားကဆင်းသက်လာတာတမ္မဆိုတာကောင်းမွန်စွာ။ကောင်းမွန်စွာလို့အဓိပ္ပာယ်ရတဲ့ဒီတမ္မဆိုတဲ့စကားလုံးလေးကစတုတ္တသဒ္ဓမေတုတ်ထုဘုဇ္ဇတိဒီတံဘောဓိတစ္စာလေးပါးကိုကောင်းစွာသိမြင်တတ်လို့တံဘောဓိလို့ခေါ်တယ်တဲ့။ မဲညာကိုရည်ညွှန်းတာပါပဲ။တံဘောဓိယအင်္ဂောတံဘောဇင်္ဂောအဲ့ဒီတစ္ဆာလေးပါးကိုကောင်းစွာထွတ်ထွင်းပြီးတော့သိနိုင်တဲ့အဲ့ဒီမဲညာရဲ့အင်္ဂအစိတ်ပိုင်းများကိုတံဘောဇင်္ဂလို့ခေါ်တယ်တဲ့။ဒါဘောဇင်ရဲ့အဓိပ္ပာယ်ပဲ။အချမ်းသာဆုံးအမောမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တဲ့မဲညာကိုလိုလားတောင့်တတယ်ဆိုရင်ဒီမဲညာရဖို့အတွက်လိုအပ်တဲ့အင်္
တွေပါပဲဒီနေရာမှာဦးဇင်းတို့လေဒီဆော်ဖျားကြီးကဘိုးရှင်ရဲ့အတိတ်ပဲကိုငှက်တို့ရဲ့သဘာဝနဲ့ဥပမာပေးပြီးတော့ပြောထားတာလေးကအလွန်မှတ်သားစရာကောင်းတဲ့တွေ့ကြောင့်ရှောက်ဤတော်အောင်တို့လည်းပဲဒါလေးကိုမှတ်သားကြည့်စေခြင်းနဲ့ငှက်တွေဆိုတာလိုရာခီးကိုပြန်တန်းနိုင်ဖို့အတွက်
Tru ye pshat dange ya de poa ni ta liga pulu shi ro. Patama uswa mi wanga ni biro u upshene jen toya. Dudia eri urega ni biro ma akong pao gali ni ne na jay miyau ta biro toya bian. Dajau nge sa shi de eri lo nge miyori ha. Tuiza drawa na jay mui poa ya de lo. ဒီလိုမျိုးပြောကြတယ်အဲ့ဒါလိုဥရေကနေပြီးတော့အကောင်ပေါက်ကလေးအနေနဲ့ထွက်လာပြီဆိုတော့ကောသူပြန်တန်းသွားလာနိုင်မီလားဆိုတော့မပြန်တန်းနိုင်သေးဘူးဘာလို့လဲဆိုတော့အတောင်မမစုံသေးပဲကိုဟုတ်လားအဲ့ဒီမှာအတောင်စုံလာပြီဆိုတော့မှဒီငှက်ဟာလိုရာရက်သူပြန်တန်းနေတဲ့နေရာကိုပြန်တန်းသွားလာနိုင်မယ်ပေါ့ဒါဒီငှက်တကောင်ပြန်တန်းသွားလာနိုင်မို့အတွက် အစဉ်ဘယ်နှစ်ချောပြရတယ်လို့မေးရင်၃ဆင့်လောက်သူချောပြရတယ်နော်မိဝန်းကောင်းကနေပြီးတော့ဥပ္ပဖြစ်နေပထမအကြိမ်ထွက်ရတယ်ဒုတိယအကြိမ်ဥရေကနေပြီးတော့အကောင်ပေါက်လေးဖြစ်နေထွက်ရပြန်တယ်နောက်တတိယအကြိမ်အဲ့ဒီအကောင်ပေါက်ကလေးဟာအတောင်ဆုံးအောင်ဆောင်ဆန်းရတယ်အတောင်ဆုံးပြီဆိုတော့မှသူပြန်တန်းနိုင်တယ်ဒါငှက်ရဲ့သဘာဝပေါ့နော်အဲ့လိုပဲဦးဇင်းတို့နိဗ္ဗာန်ကိုရခြင်းလို့ နိဗ္ဗာန်ကိုဥတည်ပြီးတော့နိဗ္ဗာန်ကိုပန်းနိုင်ထားပြီးတော့နိဗ္ဗာန်ရှာဖို့တော့ဖွင့်ကြတယ်နော်နိဗ္ဗာန်ချမ်းသာကိုရှာဖို့ကြတယ်ယောဂီသူတော်စင်များလည်းပဲအဲ့ဒီနိဗ္ဗာန်ဆိုတဲ့လောကုတ္တရာဘုံကြီးကိုပြန်တန်းသွားလာနိုင်ခြင်းတယ်ဆိုလို့ရှိရင်ဘုဇင်တရားတည်းဟူသောအတောင်အလဲနဲ့ပြည့်စုံရမယ်တဲ့ဒီနေရာမှာယောဂီသူတော်စင်များလည်းပဲမိမိအလိုရှိရာနိဗ္ဗာန်တည်းဟူသော ရတ္တေတာကိုပြန်တန်းသွားလာခြင်းတယ်ဆိုလို့ရှိရင်ဒါကတင်စားပြောတာပါနိဗ္ဗာန်ဆိုတာရတ္တေတာတစ်ခုလည်းမဟုတ်ပါဘူးဒါပေမဲ့တင်စားပြီးတော့ပြောရတယ်အဲ့လိုနိဗ္ဗာန်တည်းဟူသောလောကုတ္တရာမြင့်မြတ်တဲ့ဒီချမ်းသာဒုက္ခကိုရခြင်းလို့အဲ့ဒီနိဗ္ဗာန်တည်းဟူသောရတ္တေတာကိုပြန်တန်းသွားလာခြင်းတယ်ဆိုလို့ရှိရင်လည်းဒီငှက်ကလေးလိုပဲအရှင်သုံးဆင့်ပြည့်စုံအောင်ကြိုးစားရမယ်ငှက်ကလေး
မွေးဖွားရတယ်။တတိယဆင့်အတောင်အလက်ဆုံးအောင်ကြိုးစားရတယ်။အဲ့လိုပဲတရားဓမ္မတို့ဦးဇင်းတို့ယောဂီတော်ရှင်များလည်းပဲပထမဆင့်မလုပ်ရတော့ဆိုတော့တန်တရားတခွင်ကနေပြီးတော့ဒီကနေ့တန်အောင်ထင်းတယ်လို့ပြစ်ထားလို့ထင်းတယ်လို့ဖြစ်နေတဲ့လေတူစောဘုရားကြီးရဲ့အသုံးလုံးရပြောမယ်ဆိုရင်ဒီစိတ်ယူစိတ်မိုက်ကိုအရင်ငြိမ်အောင်လုပ်ရတယ်တဲ့ဆိုးသွမ်းနေတဲ့ရောက်ချင်တဲ့နေရာကိုရောက်တွေးချင်ရတဲ့တွေးဖြစ်ချင်တိုင်းဖြစ်နေတဲ့ဒီစိတ်ယူစိတ်နောက်ကိုအရင်ငြိမ်အောင်ကြိုးစားရတယ်တဲ့အဲ့ဒါကကာယကတ္တသတိအစရှိတဲ့စိတ်ကိုတည်ငြိမ်အောင်ကြိုးစားအထုတ်တဲ့သမထဘာဝနာဤတစ်မျိုးမျိုးနဲ့ဒီစိတ်ကိုငြိမ်အောင်ကြိုးစားရတယ်အနာကမတအနာပါနာကမထံအနာပါနာကမထံကိုစီးပြန်ပြီးတော့လည်းပဲကြိုးစားမယ်ဆိုရင်လည်းရတယ်အဲ့လိုစိတ်ငြိမ်လာပြီဆိုလို့ရှိရင်ဒါမိဝမ်းကောင်းကနေပြီးတော့ငှက်ကလေးမွေးဖွားလာတယ်လို့ဥအဖြစ်နဲ့မွေးဖွားလာတယ်လို့မျိုးပဲတဲ့နောက်တခါစိတ်ကလေးငြိမ်လာပြီဆိုလို့ရှိရင်ဒီရုပ်တဏ္ဍသဘာဝတရားတို့ရဲ့မတည်မြဲတဲ့အနိစ္စလက္ခဏာစင်ရတဲ့ဒုက္ခလက္ခဏာအစိုးမရအနှစ်သာရမရှိဘူးလို့ဆိုတဲ့အနတ္တလက္ခဏာဒီလက္ခဏာရဲ့သုံးပါးကိုပြည်ပြပြင်းပြင်းရှင်းရှင်းလင်းလင်းသိအောင်မြင်အောင်ကြိုးစားအထောက်ရတယ်။အဲ့ဒါကိုသိပြီးမြင်ပြီးဆိုလို့ရှိရင်ငှက်ကလေးဟာဥအတွင်းကနေပြီးတော့ဒုတိယခြင်းမြောက်ထွက်လာတယ်လို့တရားဓမ္မတို့ဦးရှင်တို့ယောဂီတော်ရှင်များလည်းပဲယုံရင်ကြံထက်တဲ့အဝိဇ္ဇာတည်းဟုသောဥက္ကုံကနေပြီးတော့ထွက်လာရတယ်ဆိုတဲ့အဓိပ္ပာယ်တဲ့အဲ့ဒီလောက်နဲ့ပြန်တန်းသွားလာနိုင်ပြီလားနော်နိဗ္ဗာန်တည်းဟူသောယတ္တိတာကိုနေစာဒုက္ခအနတ္တသိယုံမြနဲ့ပြန်တန်းသွားလာနိုင်ပြီလားဆိုတော့သွားနိုင်နေဘူးတဲ့ဘာလို့သေးလဲဆိုတော့ဘုဇင်ကလို့ဘုဇင်လို့ဆိုတဲ့ဒီတရားတွေနဲ့ပြည့်စုံဖို့လိုသေးတယ်တဲ့ဟုတ်လားဥအတွင်းကပဲကိုကထွက်နိုင်သေးတာအတောင်အလဲမစုံသေးဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါကြောင့်ပိဋကပေါင်းသူတော်တို့အတောင်လက်စုံမှာငှက်ကလေးပြန်တန်းသွားလာနိုင်တယ်လို့တရားဓမ္မတို့ဦးရှင်တို့လည်းပဲ
ပထမအဆင့်စိတ်ကိုတည်ငြိမ်အောင်ကြိုးစားရတယ်။ဒုတိယအဆင့်နေစာဒုက္ခအနတ္တလက္ခဏာကြီး၃ပါးကိုသိအောင်မြင်အောင်အထောက်ရတယ်။တတိယအဆင့်အခုပြောမယ်ဘုဇဉ်တရားတိဟူသောအတောင်အလတ်တင်နဲ့ပြည့်စုံအောင်ကြိုးစားရတယ်။အဲ့ဒီကြတော့မှနိဗ္ဗာန်ခရီးကိုပြန်တန်းသွားလာနိုင်မယ်လို့ဆရာကြီးကအဲ့လိုပြောတာဒါအလွန်မှတ်သားစရာကောင်းတယ်နော်။အဲ့လိုဆိုရင်အဲ့လောက်အရေးပါတဲ့နိဗ္ဗာန်ရောက်ဖို့အတွက်နိဗ္ဗာန်ရဖို့အတွက်အဲ့ဒီလောက်အရေးပါတဲ့ဒီဘုဇဉ်တရားကမဖြစ်မနေသိအောင်ကြိုးစားအထောက်အမဲ့တရားပဲဆိုတာမတင်ရှားဘူးလားဗျာတင်ရှားတယ်တဘုဇဉ်တရားဘယ်နှပါးရှိတယ်လို့မှတ်သားထားဘူးကြတော့ခုနှစ်ပါးရှိတယ်နော်ဘုဇဉ်ခုနှစ်ပါးအဲ့ဒီဘုဇဉ်ခုနှစ်ပါးကဘာတွေတော့နံပါတ်1တတိတန်ဘုဇဉ်နံပါတ်2ဓမ္မဝိဇ္ဇာတန်ဘုဇဉ်နံပါတ်3ဝိရိယတန်ဘုဇဉ်နံပါတ်4ပီတိတန်ဘုဇဉ်နံပါတ်5ပတ္တိတံဘောဇဉ်နံပါတ်6တမာတိတံဘောဇဉ်နံပါတ်9ဥပေက္ခတံဘောဇဉ်ဆိုပြီးတော့ဘောဇဉ်တရား9ပါးเนาะတတိယဓမ္မဝိဇ္ဇာယဝိရိယယပီတိယပတ္တိယတမာတိယဥပေက္ခယဘောဇဉ်9ပါးအဲ့ဒီဘောဇဉ်9ပါးရဲ့အတိအပယ်ကိုအကြံဉာဏ်လေးလောက်တော့နားလည်ထားရမယ်တတိတံဘောဇဉ်ဆိုတာဗာပြောတာတော့တတိဒီဟူသောမဉ္ဇဉ်ပုံဉ္ဇဉ်ကိုရစေတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစေတဲ့မဉ္ဇဉ်ရဲ့အင်္ဂါအစိပ်ပိုင်းเนาะတတိဒီဟူသောမဉ္ဇဉ်ရဲ့အင်္ဂါအစိပ်ပိုင်းဒါဟာတတိတံဘောဇဉ်အခုတတိပဋ္ဌာန်တရား၄ပါးကိုပွားများအထောက်ကြတယ်ဆိုတာအဲ့ဒီတတိတံဘောဇဉ်ကိုပွားများနေတာเนาะတတိဆိုတာဗာလေကာယ ानु ပသနာတတိပဋ္ဌာန်ယောဂာယရရဲ့ပုံမှာသတိထားနေတဲ့သဘောဝေဒနာရရဲ့ပုံမှာစိတ်တရရဲ့ပုံမှာဓမ္မတဘာဝရရဲ့ပုံမှာသတိထားနေတဲ့သဘောကိုဒါသတိတံဖို့ရှင်လို့ခေါ်တာတရားဓမ္မတို့နာယူခဲ့ကြပြီဖြစ်တဲ့သတိပဋ္ဌာန်တရား၄ပါးဟာအဲ့ဒီသတိတံဖို့ရှင်မှာပဲဘုရင်တို့ဗောဓိပက္ခိယတရားတွေဆိုတာတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်ဘို၅ပါးတည်းကသတိဘို့တို့အိန္ဒြေ၅ပါးတည်းကတတိန္ဒြေတို့တဟာတတိတံဘောဇဉ်ပဲနောက်မနေ့ပြန်မှာပြောမယ်မဲခင်၈ပါးတည်းကသမ္မာတတိဒါလည်းပဲတတိတံဘောဇဉ်ပဲတူတူပဲနော်ဒါကြောင့်တတိတံဘောဇဉ်ဆိုတာဘာလဲလို့မေးရင်တတိပဋ္ဌာန်၄ပါးအရာမှာလိုအပ်တဲ့တတိတရားဟုတ်လားနောက်တတိတံဘောဇဉ်ပြီးတော့ဘာလာတော့ဓမ္မဝိဇ္ဇာတံဘောဇဉ်ဓမ္မဝိဇ္ဇာဆိုတဲ့စကားလုံးလေးကနော်တော်တော်လေးသဘောကျစရာကောင်းတယ်ဓမ္မဆိုတာသဘာဝတရားဝိစရာဆိုတာခွဲခြမ်းဝေဖန်စီစစ်တယ်ဒါတွေကဘာတွေလဲလို့ဉာဏ်နဲ့ကြိတ်ချပြီးတော့နားလေအောင်ဝေဖန်တာစီစစ်တယ်ဟုတ်လားနားမလဲတာကိုနားမလဲတဲ့အချိန်ပြစ်မထားဘဲနဲ့ဒါဘာလဲလို့ဝေဖန်စီစစ်တာအဲ့ဒါကိုဓမ္မဝိစရာနော်တရားကိုကောင်းရင်ပညာပေါ့နော်အဲ့ဒီဓမ္မဝိစရာတန်ဖိုးစဉ်ပညာကပြောခဲ့ပြီးသားဗောဓိပက္ခိယတရားတွေထဲမှာဘယ်ထဲမှာပါလဲနည်းနည်းလောက်သိထားကြည့်သတိပဋ္ဌာန်တရား၄ပါးထဲမှာလည်းပဲမပါသေးဘူးဟုတ်လားသမ္မာပဒံတရား၄ပါးထဲမှာလည်းမပါသေးဘူးအဋ္ဌိဘတ်တရား၄ပါးထဲကျတော့ပါပြီဝီမန်သိဋ္ဌိဘတ်ဆိုဝီမန်တဆိုတာပညာကိုပြောတာနောက်အိန္ဒြေ၅ပါးထဲကပင်ဉ္စိန္ဒြေနောက်ဘု၅ပါးထဲကပညာဘုအဲ့ဒါဓမ္မဝိဇ္ဇာတန်ဖိုးရှင်မနေ့ပြန်မပြောမယ်ဘဂင်ရှင်ပါတဲ့ကတမ္မာဒိဋ္ဌိဆိုတာเนาะအဲ့ဒီဥစ္စာအဲ့ဒါတမ္မာဝိဇ္ဇာတန်ဖိုးရှင်เนาะဒါကြောင့်ဓမ္မဝိဇ္ဇာဆိုတာဘာလဲဒီရုဒ္ဒဏ္ဍတဘာဝတရားတို့ရဲ့တဘာဝတွေလက္ခဏာတွေသဘောတွေကိုသိအောင်မြင်အောင်ဝေဖန်စီစစ်တဲ့ဉာဏ်ပညာကိုပြောတာတဲ့ဒါပွားများအထောက်အမဲ့ဒုတိယမြောက်ပုဇင်တရားပေါ့เนาะနောက်ပြီးတော့တတိယမြောက်ပုဇင်ကဝိရိယတန်ဖိုးရှင်ဝိရိယဆိုတာစူးစမ်းအထုတ်ခြင်းဘယ်လိုစူးစမ်းအထုတ်တာတော့သမ္မပဒံတရား၄ပါးတုန်းကပြောခဲ့တဲ့စကားတွေကိုပြန်ပြီးတော့အမှတ်ရမိဖို့လိုမယ်နော်ဖြည်းဖြည်းဖြည်းစဲအကုသိုလ်တရားတွေကိုရပ်တန့်နိုင်အောင်ဖယ်ရှားနိုင်အောင်စူးစမ်းတဲ့လုံလဝိရိယမဖြစ်သေးတဲ့အကုသိုလ်တရားတွေကိုဖြစ်ပေါ်ခွင့်မပြုအောင်မဖြစ်ပေါ်မလာအောင်စူးစမ်းအထုတ်တဲ့ဝိရိယမဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်အောင်စူးစမ်းတဲ့ဝိရိယဖြစ်ပြီးသားကုသိုလ်တရားတွေကိုတိုးတက်ခံမြဲအောင်ကြိုးစားတဲ့ဝိရိယသဗ္ဗပဒံလုံးလာဝိရိယ၄ပါး
အဲ့ဒါဝိရိယတန်ဖို့ရှင်ပဲတဲ့ဟုတ်လားဣတိပတ်ထဲမှာကဝိရိယမပါဘူးလားဗျာဝိရိယဣတိပတ်ပါတယ်နော်အိမ်ဒီထဲမှာဝိရိယဣန္ဒြေဘိုးထဲမှာဝိရိယပလအဲ့ဒါတွေဟာဘာတွေလဲလို့မေးရင်ဝိရိယတန်ဖို့ရှင်ဘယ်ကိနေနဲ့ပြောမယ်ဆိုရင်ဘာပြောမလို့တမ္မာဝါယမမကန်စွာကြိုးစားအထုံးမှုဟုတ်လားဒါသုံးပါရှိသွားပြီနော်အဝိရိယပြီးတော့ပါလေပီတိတံဘောဇဉ်နော်ပီတိဆိုတာနှစ်သက်ခြင်းတရားဘာဝနာလို့ကိုစူးစမ်းအထုတ်လို့တိတိုင်တိတင်တိတိုင်တာလေးတွေကိုတဖြည်းဖြည်းနဲ့တီးလာပြီးနားလည်လာပြီးဆိုတော့စိတ်နှလုံးကနှစ်သက်တဲ့သဘောကဖြစ်လာတယ်နော်ဒီစိတ်ကိုနှိပ်စက်မဲ့အစိရဲ့အညစ်အကြေးတွေစိတ်ရဲ့ရန်သူတွေနေပါတော့လို့လည်းပဲစိတ်ကချမ်းသာမှုရှိလာတော့နှစ်သက်လာတဲ့အပိုင်းလည်းရှိလာတယ်အဲ့ဒီစိတ်နှလုံးရဲ့နှစ်သက်မှုနော်စိတ်ကနှစ်သက်လာပြီဆိုလို့ရှိရင်စိတ်ရဲ့မိယာဒီရုပ်ခန္ဓာရဲ့လည်းအလွန်နေလို့ထိုင်လို့ကောင်းတဲ့အနေအထားမျိုးဖြစ်လာမယ်ပေါ့နော်အဲ့ဒီနှစ်သက်မှုကိုဘာလို့ခေါ်တော့ပီတိတဲ့အဲ့ဒီပီတိတန်ဖိုးစဉ်ဟာလည်းပဲများလောင်ပွားရမယ်ဖိုးစဉ်တရားပဲတဲ့တော့ပီတိတန်ဖိုးစဉ်ကတော့ပြောခဲ့ပြီးသားဝောရိပက္ခိယတရားတွေထဲမှာဘယ်ထဲမှာမှပါတာကိုမတွေ့ရဘူးဝိကင်ရှင်းပါးထဲမှာလည်းပါတာကိုမတွေ့ရသူကတော့တက်တက်ဟောဒီဘိုးရှင်တရားခုနှစ်ပါးထဲမှာပဲပါတာကိုတွေ့ရတယ်။ပတိလေးထားပြီးတော့မှတ်သားရမယ်နော်။ပိဋိတံဘိုးရှင်ပြီးတော့ငါးခုမြောက်ကပါလာတော့ပတ္တိတံဘိုးရှင်ပတ္တိဆိုတာနှလုံးစေဝငြိမ်းအေးတဲ့သဘောစိတ်ကငြိမ်းအေးတော့စိတ်ရဲ့မိယာကိုခန္ဓာကြီးပါငြိမ်းအေးနေတဲ့သဘောကာယပတ္တိစိတ်ဓာတ်ပတ္တိကိုယ်ရဲ့ငြိမ်းအေးခြင်းစိတ်ရဲ့ငြိမ်းအေးခြင်းအတရားသဘောကိုကိုကအာယုံပြုလို့ခုနကတုန်းကပြောသလိုတည်တဲ့တည်တဲ့ဒါလေးတွေတည်လာလို့နှစ်သက်မှုပီတိတွေလွှမ်းလာပြီဆိုရင်ဒီပီတိရဲ့အစွမ်းကြောင့်ကိုပဲတပြေးပြေးနဲ့ဒီကိုခန္ဓာစိတ်ခန္ဓာလို့ဆိုတဲ့နာမကာယယူပကာယဒီအစုဝေးတွေဟာငြိမ်းအေးတဲ့သဘောဆိုတာဖြစ်လာတဲ့အဲ့ဒီငြိမ်းအေးတာကိုပါခေါ်တော့ပတ္တိဒါကိုပဲပတ္တိတန်ဖို့ရှင်သူလည်းပဲပြောခဲ့ပြီးသားဘောဓိပက္ခိယအုပ်စုတွေထဲမှာပါတာကိုမတွေ့ရအောင်နော်ဘယ်ခင်ရှင်းပါတဲ့မှာလဲပါတာကိုမတွေ့ရအောင်ဒီဘုဇဉ်တရားထဲမှာပဲပါတာကိုတွေ့ရတယ်ပီတိရဲ့ပတ္တိရဲ့ဓာတုရဲ့ထူချမှုလို့နားလည်ရမယ်ဟုတ်လားပတ္တိတံဘောဇဉ်ပြီးတော့ပါလာတော့မရတမာတိတံဘောဇဉ်တမာတိဆိုတာကတည်ငြိမ်တဲ့သဘောစိတ်ရဲ့စူးစိုက်နိုင်တဲ့သဘောစူးစီးထားနိုင်တဲ့သဘောတော့တည်တဲ့တည်တိုင်းမြင်နေမြင်လိုက်တာကိုမြင်ဖို့အတွက်ဒီစိတ်ကလေးကစူးစီးမှုရှိဖို့လိုတယ်တည်ငြိမ်မှုရှိဖို့လိုတယ်တော့ဒီငြိမ်မှုမရှိဘဲနဲ့စူးစိုက်မှုမရှိဘဲနဲ့စူးစီးမထားနိုင်ဘဲနဲ့ဒီစိတ်ကတည်နိုင်မြင်နိုင်တဲ့စွမ်းရည်အလွန်နည်းတယ်ဒါကြောင့်တည်နိုင်မြင်နိုင်တဲ့စွမ်းရည်တက်လာအောင်စိတ်ကိုစူးစီးပေးရတယ်စူးစိုက်နိုင်ဖို့အတွက်ကြိုးစားရတယ်တည်ငြိမ်မှုရှိအောင်အားထုတ်ရတယ်အဲ့ဒီစူးစီးမှုစူးစိုက်မှုတည်ငြိမ်မှုဆိုတာတွေကိုဘာလို့ပြောတော့တမာတိဒါလွယ်လွယ်လေးနားလည်အောင်ပြောတာပါဟုတ်လားအဲ့ဒီတမာတိတန်ဖိုးရှင်ကြတော့ပိတံပေါင်းသူတော်အောင်တို့ပြောခဲ့ပြီးသားဗောဓိပက္ခိယတွေထဲမှာဘယ်အုပ်စုတွေထဲမှာပါတာကိုတွေ့ရတော့အိန္ဒြေ၅ပါးထဲမှာပါတယ်နော်တမာဒိန္ဒြေဘု၅ပါးထဲမှာလည်းပါတယ်တမာတိဗလံဟုတ်လားသတိပဋ္ဌာန်တမပဒံအိဓိပအဲ့ဒီထဲမှာတော့မတွေ့ရနော်မနေ့ပြန်ပြောမယ်မက္ကင်၈ပါးထဲမှာလည်းတမာတမာတိဆိုတော့ပါတယ်နော်သူကလည်းအရေးပါတယ်ဟုတ်လားအေးအပါဆုံးအများဟာအများဆုံးဟာဘာလဲဆိုတော့ပြည့်ကွက်ကိုစီစစ်ကြည့်။ဩဒီပက္ခိယတရား38ပါးကုံသွားပြီမနေ့ပြန်နာပြီးသွားပြီဆိုရင်အဲ့ဒီတည်းကဘယ်တရားကအုပ်စု9စုလုံးထဲမှာပါနေလဲဆိုတာလေးကိုသတိထားကြည့်။အုပ်စု9စုလုံးထဲမပါရင်အုပ်စု6အုပ်စုလောက်ပါတဲ့တရားကဘယ်တရားလဲသတိထားကြည့်အဲ့ဒါတော့ကိုယ့်ဟာကိုယ်ပဲစဉ်းစားစီစစ်ကြည့်ဟုတ်လား။အဲ့တော့ဦးဇင်းတို့အခုပြောနေတာဘာလဲတမာတိတန်ဖို့ရှင်နောက်နံပါတ်9ကိုဥစဉ်တရားကဘာလဲတော့ဥပေက္ခတံဘောရှင်နောက်ဥပေက္ခဆိုတာအလေလက်လေးလျူရှုမှုလို့ကျမ်းမြတ်နားလည်ထားတယ်ချမ်းသာတော်လည်းပဲစိတ်မတက်ဆင်းရဲတော်လည်းပဲစိတ်မပြတ်နော်အလေအလက်လေးလျူရှုပြီးတော့နေနိုင်တဲ့သဘောနှစ်သက်ခြင်းမနှစ်သက်ခြင်းဆိုတဲ့အစွန်းတွေကိုမရောက်ဖဲနဲ့နော်အလွန်မြတ်လို့စရာကောင်းတဲ့အလွန်ငြိမ်နဲ့အလွန်ကောင်းမွန်တဲ့သူတော်ကောင်းတရားနော်ဥပေက္ခဆိုနာအဲ့ဒီဥပေက္ခတံဘောဇဉ်ဆိုတာ ਨੇ ပတ်သက်ပြီးတော့လေဒီစောဖျားကြီးက
ဒီတိပ္ပံဘာဝနာလို့ကိုအထုံနေရတဲ့ပုဂ္ဂိုလ်တွေအတွက်မှတ်သားစရာအဓိပ္ပာယ်ဖွင့်ဆိုချက်ကလေးရေးထားတာရှိတယ်။ဥပေက္ခာဆိုတာဘာပြောတာတော့နဲ့ဒီသူတော်ကောင်းတရားကိုစပြီးတော့ကြိုးစားအထုတ်ခါသားကအစင်မပြေမှုတွေကြောင်းကြပြပါတာဆက်ရမှုတွေအလွန်များတယ်တဲ့ဟုတ်လားကြိုးစားရတဲ့ရုံးကန်ရအဲ့ဒီကြားရရပဲစိတ်တိုင်းမကြတာလေးတွေအစင်မပြေတာလေးတွေအသားမကြသေးတာလေးမကျွမ်းကျင်တာလေးတွေအများကြီးရှိတယ်ပေါ့နော်ကြိုးစားအထုတ်မှုများလို့ကျွမ်းကျင်မှုတွေရှိလာပြီတဖြည်းဖြည်းနဲ့နော်ဒီလုပ်ငန်းမှာကျွမ်းကျင်လိမ်မားလာပြီဆိုတဲ့အခါကျတော့အဲ့လိုကြောင်းကြပြပါလားဆက်ရတာတွေကတဖြည်းဖြည်းနေပါပြီဟုတ်လားအလိုက်တင်လေးနော်အလိုက်တင်လေးအလုံးကိုကောင်းကောင်းမွန်မွန်ချမ်းချမ်းသာသာလေးသိရရှိတာလေးကိုအလို့လျော်မြတ်သိနေသလားလို့ထင်ရလောက်အောင်နော်ပေါ်ပါတက်တာလွယ်ကူပြီးတော့နော်တတရမေတ္တတာစေတသိက်လို့ဆိုကြီးကနော်အညီအမျှလေးရှုပြီးတော့နော်တက်တော့တက်တာချမ်းချမ်းသာသာလေးနေနိုင်နေတဲ့အနေထားလေးကိုအဲ့ဒါဥပေက္ခာလို့ဒီလိုပြောတယ်လန်ကောင်းကောင်းပေါ်မှာတော့ခြေချညီတဲ့နွားတရှင်ကိုတော့လဲပေါ်မှာထိုင်ပြီးတော့တာတာလေးမောင်းသွားတယ်လဲသမားတယောက်လိုပဲတဲ့လန်ကလည်းတိတ်ကောင်းတဲ့အခါကျတော့ရွေးစရာမလိုဘူးဂျိုင်းခွက်တွေပါလိမ့်မရှိဘူး၊ကွေးကောက်တာမရှိဘူးဟုတ်လားနွားကလည်းပဲအလွန်ကောင်းတာဆိုတော့နွားအတွက်လည်းပဲအာယုံဆိုင်စရာမလိုဘူးလန်အတွက်လည်းအာယုံဆိုင်စရာမလိုဘူးကျင်းလေးနဲ့တောင်တို့စရာမလိုဘူးလန်ကြောင့်ကအလွန်ကိုချုံးမွေနေတဲ့တာတာလေးကြိုးကင်ပြီးတော့ဇိန်နဲ့တာတာလေးလိုက်သွားရုံပဲတဲ့အဲ့ဒီအနေထားလို့အနေထားမျိုးလေးများရောက်အောင်ကြိုးစားနိုင်မယ်ဆိုရင်အော်ကမ္မထအလို့ဟာနော်အလွန်တရာမှချမ်းသာပါလားလို့အဲ့ဒီပုံကမသိနိုင်မိဘူးလားသိတယ်နော်ဒါပေမဲ့ဒါကအစကနဦးအစင်မပြေမှုတွေကိုကြော်ဖြတ်ပြီးတော့နော်ရုံးကန်တိုင်းမှကြိုးစားနိုင်မှအထုံးနိုင်မှနော်ဒီလိုနော်မျက်နှိုးစရာကောင်းတဲ့အနေထားလေးကရနိုင်မှဟုတ်လားအေးဒါကြောင့်ဥပေက္ခတန်ဖိုးစဉ်ဆိုတာလေးကိုအဲ့ဒါလိုလေးနားလည်သိခြင်းနဲ့နော်အဲ့ဒါဦးကျင်ဘိုးစဉ်ဘယ်နှပါးရှိသွားပြီတော့ခန္ဓာပါရှိသွားတယ်တတိယဓမ္မဝိဇ္ဇာရဲ့ဝိရိယရဲ့ပီတိရဲ့ပတ္တိရဲ့သမာဓိရဲ့ဥပေက္ခာရဲ့ခုဆက်ပြီးတော့ဦးဇင်းတို့ဘာပြောခြင်းတို့အဲ့ဒီဘုရားရှင်တရားတွေဟာဘလို့စွမ်းတတိရှိလဲဆိုတာလေးကိုဆက်ပြောပါမယ်နော်ကောင်းထုတ်ချက်ကလေးတွေချပြီးတော့ဘုရားရှင်နဲ့ပတ်သက်ပြီးတော့နည်းနည်းလေးစုံအောင်ပြောပါမယ်တူတူလေးတွေပဲပြောဖို့စိတ်ကူးတိုင်းဘုရားရှင်တရားတွေကဘာစွမ်းလဲလို့မေးရင်အနေဆုံးယောဂပျောက်တယ်ဆိုတာကနေအနေဆုံးယောဂပျောက်တယ်ဆိုတာကနေအမြင့်ဆုံးနိဗ္ဗာန်ရတယ်ဆိုသည့်အထိစွမ်းတယ်လို့ပြောရမယ်ဘုရားရှင်တရားကိုပွားများလို့ရှိရင်ဒီခန္ဓာရဲ့မညီမျှမှုအစဉ်မပြေမှုတွေကြောင့်ဖြစ်နေတဲ့ခန္ဓာခက်တဲ့ယောဂဝေဒနာတွေဟာတတ်တာခွင့်ရနိုင်တယ်ပျောက်ခွင့်ရနိုင်တယ်တဲ့ဓမ္မဝိပါကောအစိန်တေယောတော့သူတော်ကောင်းတရားရဲ့အကျိုးပေးဟာမကြမ်းစီနိုင်လောက်အောင်နဲ့နေတယ်စမ်းကြည့်တယ်ဆိုတာတော့နားလည်ဖို့လိုတယ်နော်အေးဒီနေ့မှာဦးဇင်းတို့ဘုရားရှင်တရားကိုနာယူလို့ယောဂပျောက်တယ်ဆိုတဲ့နေရာမှာလေဒီစောဖျားကြီးကဒီဘုရားရှင်ရဲ့အနေအထိတွေကိုသိပြီးတော့နော်မှန်မှန်ကန်ကန်နော်ယုံကြည်တဲ့တရားတရားနဲ့နော်တကယ်ကိုပဲတန်ဖိုးထားပြီးတော့ရွတ်ဆိုမယ်နာယူတဲ့လူကလည်းဘုရားရှင်ရဲ့အထိတွေကိုသိပြီးတော့တကယ်တန်ဖိုးထားပြီးတော့နာယူမေရှိုးမသာလဲယောဂါဆိုတာပြောင်းနိုင်တာတဲ့ကိုရှင်ရဲ့အဓိပ္ပာယ်ကိုလည်းနားမလဲပဲနဲ့ယုံကြည်မှုလည်းတိတ်မထက်တံပဲနဲ့ရွတ်မယ်ဆိုရင်ပြောင်းချင်မှပြောင်းမယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဒါလည်းဟုတ်တာပဲနော်ပြီးနောက်တစ်ခုစဉ်းစားတဲ့အရှိတာကဘုရင်တရားတွေကိုရွတ်ဖတ်ဖို့ကြောတိုင်းယောဂါတွေကပြောင်းရော်လာလို့မေးစရာတော့လည်းရှိတယ်ဒါလည်းပဲနော်ရှင်တုံးကရှင်ဘဝတွေတုံးကသူတော်ဘာကိုနှိပ်စက်ညှဉ်းပန်းခဲ့တဲ့ကံတရားတွေနော်ရေရဆက်ဆက်အများကြီးလွန်ကျူးခဲ့ဘူးတယ်ဆိုရင်တော့အဲ့ဒီကံတွေကလည်းအကျိုးပေးခွင့်တာနေမယ်ဆိုရင်တော့ပြောက်ချင်မှပြောက်မှာပေါ့ဘာဖြစ်လို့ဆိုတော့ကမ္မဝိပါကောကလည်းအစိမ့်တရောပဲလေဟုတ်တယ်မို့လားကံရဲ့အကျိုးပေးကလည်းပဲမကြံစီနိုင်တော့အောင်နဲ့နေတဲ့သဘောကျပြတဲ့သဘောရှိတာပဲဟုတ်လားသို့တော်လည်းပဲဩကံစွမ်းတွေကစိုးတဲ့ဘက်မှာအရင်ကြီးထက်ထက်မြက်မြက်ကြီးစိုးစိုးဝါကြီးကိုမလုတ်ခဲ့ဘူးဆိုရင်တတ်တာခွင့်ရအောင်နော်ချမ်းသာခွင့်ရအောင်ဒီဘိုးရှင်တရားကိုတော့အားတော့ကိုးရမှာပဲဆိုတာကတော့လေတွေးရမယ်ပေါ့တကယ်လို့ကိုယ့်ရကံတွေကရန်ဆိုးလုံးလို့အပြောက်ခဲဖို့ရှင်တော်မှာနော်ကိုယ်တန်တန်မှာမြင့်မြတ်တဲ့အတွေ့အလေးတွေကောင်းမြတ်တဲ့စိတ်ကလေးတွေကုသိုလ်ကောင်းမှုတွေကတော့ဖြစ်သွားသေးတာပဲဆိုတာတော့မထင်ရှားဘူးလားထင်ရှားတယ်ဟုတ်လားအဲ့ဒီနေရာမှာဘိုးရှင်ကို
ယောဖတ်တာနာယူတာတောင်းတကယ်နားလေတဲ့စိတ်နဲ့ကြည်ညိုတဲ့စိတ်နဲ့လုံးမယ်ဆိုရင်ယောဂကိုတတ္တရာရစီတယ်ဆိုလို့ရှိရင်ဒီဘောရှင်တရားကိုပွားများမယ်ဆိုလို့ရှိရင်ပုလို့တောင်းယောဂပြောင်းနိုင်တယ်ဆိုတာကိုလည်းပဲနားလေရမယ်ဟုတ်လားဦးဇင်းတို့မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားကိုတော်တိုင်ယောရှင်မကတ္တဗကိုတော်မြတ်ကြီးယောရှင်မမောကလံကိုတော်မြတ်ကြီးယောဒီဘောရှင်တရားကိုနာယူရလို့ယောဂပြောင်းတယ်ဆိုတာကိုအဒီလဲမဟာဝဂတယုတ်ပါဠိတော်မှာမှတ်တမ်းတင်ထားတာရှိတယ်เนาะအဲ့တော့အနေအဆုံးဘုဇင်ရဲ့အစွမ်းတည်ယောဂပျောက်တယ်ဆိုတာကနေအမြင့်ဆုံးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်သည့်အထိစွမ်းရည်တတ္တိကြီးမားတယ်လို့နားလည်ရမှာဒါကြောင့်ဦးဇင်တို့ဒီဘုဇင်ကတုတ်ထဲမှာကိုပဲနောက်အဘိညာယနောက်ထူးသောဉာဏ်ဖြင့်တည်ခြင်းကဟုတ်လားတန်ဘောဓာယသစ္စာလေးပါးကိုထုတ်ထွင်းပြီးတော့တည်ခြင်းကနိဗ္ဗာန်ဓာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုခြင်းကသောတန္တိဖြစ်ကုန်၏လို့အတီလင်းမြတ်စွာဘုရားဟောတာဘိညာယတံဘောဓာယနိဗ္ဗာန်ဓာယသောတန္တိတဲ့ဟုတ်လားနော်ဒါကြောင့်ဘိသဘောင်သူတော်ကောင်းတို့ဘိုးစဉ်တရားတွေရဲ့စွန့်ရည်တတ္တိနော်တတိတွေဓမ္မဝိဇ္ဇာတွေဝိရိယတွေဖြစ်အောင်ကြိုးစားမယ်ဆိုရင်ပီတိတွေပတ္တိတွေတမာတိတွေဥပေက္ခာတွေဖြစ်ပြီးတော့ဒါကိုပွားများမယ်ပွားများမယ်ဆိုရင်ယောဂါတွေလည်းကြောင်းနိုင်တယ်နော်ဒုသောဉာဏ်ဖြင့်တိထုတ်ထွင်းပြီးတော့တိအောင်ဆုံးနိဗ္ဗာန်ချမ်းသာဟုတောင်းသိနိုင်မြင်နိုင်မျက်မှောက်ပြုနိုင်တဲ့နော်ဒုက္ခမြင့်မြတ်တဲ့လူသားတယောက်ဖြစ်ကိုမရောက်စေနိုင်ဘူးလားအောက်စေနိုင်နေဒါဘုရင်တရားတို့ရဲ့အစွမ်းပဲဟုတ်လားဒါကြောင့်မြတ်စွာဘုရားကဘုရင်တရားကိုဘလောက်တောင်ချီးမွမ်းပြီးတော့ဟောထားတော့ဆိုတော့စัจ Java မင်းဖြစ်လာပြီပေါ်လာပြီဆိုရင်တဲ့စัจ Java မင်းပေါ်လာတဲ့အတွက်ကြောင့်ယရနာ9ပါးလည်းပေါ်လာရတယ်တဲ့စัจ Java မင်းမှာယရနာ9ပါးရှိတယ်တဲ့ဆက်ရှင်မြင်းမြမထေသဒါမင်းကုန်းစလို့ကြီးရဲ့စာမုပ်ကလေးပေါ့စัจ Java ယရနာနော်ရှင်ယရနာမြင်းယရနာအဗရမညာယရနာနော်မိဖုရားယရနာတထေးကြီးယရနာသားကြီးယရနာဆိုယရနာ9ပါးနော်စัจ Java မင်းမှာအဲ့ဒီယရနာ9ပါးပိုင်နော်ဒီယရနာ9ပါးရဲ့တစ်ခုစီရဲ့စွန့်ဤတတိယပြောရင်ရမ်းစီဝင်သားတွေကောင်းပါတယ်ဟုတ်လားအဲ့ဒီစัจ Java မင်းဟာယရနာ9ပါးကိုပိုင်တယ်လို့မြတ်စွာဘုရားပွင့်လာပြီဆိုရင်မြတ်စွာဘုရားရဲ့စွန့်ရည်တတ္တိကြောင့်ဒီဘိုးစဉ်9ပါးပေါ်လာတယ်တဲ့နော်ဘိုးစဉ်9ပါးကိုစัจ Java မင်းကြီးရဲ့ယရနာ9ပါးနဲ့ဥမာပေးတာဟုတ်လားဒီသုတ်တန်တစ်ခုလည်းရှိတယ်နောက်တစ်ခုဒီဘိုးစဉ်တရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားနော်ဘလောက်လေးထားလဲဆိုတာလေးကိုပေါ်လွင်စေတဲ့သုတ်တန်လေးနှစ်ပုဒ်လောက်ဘုရင်ဆက်ပြီးတော့ပြောမယ်တူတူလေးတွေပါယဟန်တပါးကမြတ်စွာဘုရားကိုမေးတာမြတ်စွာဘုရားတဲ့ဒုပင်ကျော်ဣလမှုကိုပညာမေ့ပြီဖြင်းအသူပညာမေ့ပြီဖြင်းအသူဆိုတာဘယ်လိုလူမျိုးကိုပြောတာတုန်းတဲ့ဒုပင်ကျော်ဣလမှုကိုတော့ပညာမေ့ပြီဖြင်းအသူမသိတဲ့ဒီတဲ့တာကိုမသိဘူးနားလည်အောင်ပြောလို့လည်းမရဘူးထုံလာတဲ့ထိုင်းလာတဲ့ဖြင်းလာတဲ့အလာတဲ့ဆိုတဲ့တချို့ကြည့်ရနော်ဤပညာမဲ့၍ဖြင်းအားသူအဲ့လိုလူမျိုးဆိုတာဘယ်လိုလူမျိုးကိုပြောတာတုံးဆိုတော့မြတ်စွာဘုရားဘိုးရှင်ခုနှစ်ပါးကိုပွားများခြင်းမရှိတဲ့လူကျိန်ဖန်များစွာမိမိတန်တမ်းမှာဖြစ်အောင်မလုပ်တဲ့လူမှန်သမျှဒီအဲ့ဒါပညာမဲ့၍ဖြင်းအားသူတွေကြီးပဲတဲ့ဟုတ်လားတာမန်ကြည့်ရင်တော့နော်တာမန်လူတွေတဲ့ပို့ပြီးတော့နှိမ့်ကြတဲ့အည်သွေးညံ့တဲ့လူတွေကိုပဲပညာမဲ့၍ဖြင်းအားသူလို့ထင်ကြတာနော်ဒါပေမဲ့မြတ်စွာဘုရားရဲ့အလိုတော်ရတော့ပညာမဲ့ပြီဖြင်းအားသူဆိုတာဘယ်လိုလူမျိုးကိုပြောတာလဲတော့ဘုရင်ခုနှစ်ပါးကိုပွားများအထုမှုမရှိတဲ့လူမှန်တယ်မြတ်ဒီအဲ့ဒါပညာမဲ့ပြီဖြင်းအားသူပဲဟုတ်လားအပြန်လာအဖြစ်ဆက်ပြီးတော့မေးတယ်နော်ပညာရှိပြီးတော့နော်မြင့်မြတ်တဲ့စွန့်ဤတတိတက်မြတ်တဲ့ပုဂ္ဂိုလ်ပညာဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုတာနော်ဘယ်လိုလူမျိုးကိုပြောတာတော့ပညာရှိပြီးမဖြင်းမအားတဲ့သူဆိုတာဘယ်လိုလူမျိုးကိုပြောတာတော့လို့မေးတော့ဘိုးရှင်ခုနှစ်ပါးကိုပွားများတဲ့လူကျင့်ဖန်များစွာမိမိတန်တာမှာဖြစ်အောင်အလေးအလားပြုတဲ့သူဟာပညာရှိပြီးတော့မဖြစ်မအားတဲ့သူဖြစ်တယ်လို့အဲ့လိုမြတ်စွာဘုရားဟောတယ်။ဒါကြောင့်ကိုဟာပညာရှိတဲ့လူလားပညာမဲ့တဲ့လူလားနော်ဖြင်းအားထုံထိုင်းတဲ့လူလားတွက်လက်ချက်ချာထက်မြက်လိမ်မာကျွမ်းကျင်တဲ့လူလားဆိုတာကိုသိကျင်တယ်ဆိုလို့ရှိရင်ကိုဟာဘိုးရှင်ခုနှစ်ပါးကိုပွားသလားမပွားဘူးလားဒါကိုစဉ်းစားရမှာ။အခုတခါကြီးဒီမကြီးများဒီခုနှစ်ရက်တာနော်သတိပဋ္ဌာန်ဘာဝနာကိုကြိုးစားအထုတ်တယ်ဆိုတာဒီဘုန်းရှင်ခုနှစ်ပါးကိုထိုက်တဲ့နယ်လို့ပွားများနေရာရောက်ပါတယ်ဟုတ်လားသတိထားနေတယ်ဆိုရင်ဒါသတိတန်ဖိုးရှင်ဖြစ်နေတာပဲလေတော်ထက်ခါထက်ခါကိုကြိုးစားနေတယ်ဆိုရင်ဒါသတိတန်ဖိုးရှင်ကို
ဟောများနေတာပဲเนาะဒီယုံ nant သဘာဝတရားတွေနဲ့ပတ်သက်ပြီးတော့ဝေဝံစီတဲ့ဉာဏ်ပညာသဘောလေးတွေဖြစ်လာရင်ဒါဓမ္မဝိစီယသဘောရှင်ကိုပွားများနေတာဒါလေးတွေစဉ်ဆက်မပြတ်ဖြစ်အောင်လုပ်နေတာကိုကဝိရိယသဘောရှင်ကိုပွားများနေတာထိုင်တဲ့နဲ့ပီတိပတ္တိဆိုတာများဖြစ်မယ်ဆိုရင်ပီတိသဘောရှင်ပတ္တိသဘောရှင်ကိုပွားများပြီးသားဖြစ်တယ်เนาะတည်ငြိမ်မှုတွေငြိမ်သက်မှုတွေเนาะလေးလျူရှုနိုင်မှုတွေများလာပဲဆိုလို့ရှိရင်လည်းပဲသမာဓိသဘောရှင်ဥပေက္ခသဘောရှင်တွေကိုပွားများနေတယ်လို့မရှုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်ကိုကိုကိုပညာရှိပြီမဖြစ်မအတဲ့သူတွေဖြစ်အောင်ကြိုးစားနေရတာဟုတ်ရလားဒါမျိုးဆိုဘုရားကလူတယောက်ပညာရှိတယ်မရှိဘူးဆိုတာเนาะဒီခန္ဓာရဲ့သဘာဝကိုမှန်မှန်ကန်ကန်သိအောင်သူဘလောက်ကြိုးစားလဲမကြိုးစားဘူးလဲဆိုတာကိုပဲကြည့်ပြီးတော့ပြောတာပါဟုတ်လားအေးဒါကလေးတုတ်တန်လေးတစ်ခုပေါ့နောက်တုတ်တန်တစ်ခုကလည်းတူတူလေးပဲယန္တဘာကမျက်စွာဘုရားကိုမေးတာဒုပိညောဟဲ့ဒလိတော်ဒလိတော်တိဘန္တိဟောစတိကိတဝဒန္တုခောဘန္တိဒလိတော်တိဟောစတိတဲ့ယက်စွာဘုရားတဲ့နော်ဥစ္စာမွေ၍ဆင်းရဲသူလို့ပြောရတယ်တဲ့ဘယ်လိုလူမျိုးကိုဥစ္စာမွေ၍ဆင်းရဲသူလို့ဆိုရမလဲတဲ့ဟုတ်လားဒလိတာဆိုတာအလွန်ဆင်းရဲနှောင်းပါတဲ့ပုဂ္ဂိုလ်ပြောတာနော်အဲ့တော့ယက်စွာဘုရားကဒီဘိုးရှင်ခုနှစ်ပါးကိုအဘဝိတာအဘဟုလိကတာပွားများတဲ့အလေးမရှိတဲ့လူကျိဗာများစွာမိမိတဏ္ဍာမှာဖြစ်အောင်အာမထုတ်တဲ့ပုံကိုယ်တွေကိုအဲ့ဒါဥစ္စာမောရေဆင်းရဲသူလို့ဆိုတယ်တဲ့။နော်လူသားမန်တွေသိထားတဲ့ဥစ္စာပစ္စည်းတွေတော့အများကြီးရှိကောင်းရှိနိုင်တယ်ပေါ့နော်။ဒါပေမဲ့လို့မိမိခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိအောင်စူးစမ်းအထောက်အမှုမရှိဘဲနဲ့အပေါ်ယံလေးပဲဘဝကိုနေသွားတယ်ခပ်ပေါ်ပေါ်လေးပါမှလေးနဲ့တဲ့နားလည်မှုမရှိဘဲနဲ့ဒီလိုပဲစားကတောက်ကအိတ်ကနေကလောက်နဲ့ပဲနေသွားမယ်ဆိုရင်တော့သူဟာပါလေ။ဥစ္စာမွေ၍ဆင်းရဲသူပဲတဲ့။တော့အရေးရဲ့အကြောင်းအရှိသူမှ၃၀ရာတန်ဖိုးရှိတဲ့ဥစ္စာပစ္စည်းမရှိပါဘူး။ဟုတ်လား။အခုအပေါ်ယံရှိနေတဲ့ဥစ္စာပစ္စည်းတွေကအရေးရဲ့အကြောင်းအရှိတကယ်တော့သုံးမရဘူးဗျ။အဲသူတို့သုံးလို့ရတာကစာဝတ်နေရေးကြွားဝါရေးလောက်ပဲသူတို့သုံးလို့ရ။ဟုတ်လား။တကယ်ခန္ဓာရဲ့အခက်အခဲနဲ့တွေ့လာပြီဆိုရင်တော့သုံးလို့မရဘူး။အနှောင့်အယှက်တောင်ဖြစ်နိုင်။ဟုတ်လား။တကယ်ခန္ဓာမှာတွေ့လာတဲ့အခက်အခဲတွေ့လာပြီဆိုရင်တော်တော်လေးစဉ်းစားစရာတော့ကောင်းတယ်။သူကိုမကယ်နိုင်ကို့သူမကယ်နိုင်ဒီတိုင်းပဲကြည်နေရနော်ဒါကမမကန်ကန်ရဲရဲဝံ့ဝံ့နော်ရင်ဆိုင်ဖို့ဆိုတဲ့စိတ်နဲ့ဒါဦးဇင်းတော်ကပြောတာအားငယ်ဖို့ဆိုတဲ့စိတ်နဲ့ပြောတာမဟုတ်နောက်ရှင်ကိုကအပေါ်ယံအားကိုးစရာတွေကိုအားကိုးစရာထင်ပြီးတော့ကို့အကိုနော်အတုအယောင်အားအရှိကြီးရှိနေမှာဆိုရနော်အတုအယောင်အားရှိတာလည်းလည်းရှိတယ်တခါလေကို့ဟောက်ကိုကို့ရှိရာတွေကို့အကိုစဉ်းစားပြီးတော့ဟာသူတို့နဲ့ဆိုင်ငါတော်သေးရဲ့ဆိုတော့အားတွေကောင်းနေဟုတ်လားအားရရှိနော်ဒါပေမဲ့တကယ်တကယ်ကြတော့အဲ့ဒါကသုံးမရဘူးဗျအဲ့ဒီကြတော့မဟဲ့ဒါကြီးလည်းသုံးမရပါလားဆိုတော့အားတွေကပြက်ကုန်ပြီအဲ့ဒီကြတော့အားတွေကငရဲကုန်ပြီဘယ်အချိန်မှအားငယ်ကြမယ်ထင်တော့အေးအထူးသဖြင့်ကတော့အဲ့ဒီအချိန်ပဲအဲ့ဒီအချိန်ပဲဟုတ်လားတကယ်မသေးသေးခင်မှတောင်မှသေမြန်းသေးလိမ့်မလားလို့ထင်ရလောက်အောင်ယောဂဝိဒနာမြန်ဖြစ်လာပြီဆိုရင်လည်းပဲအားတွေကငယ်တဲ့တဲ့အဲ့ဒီကြရင်တော့အိုက်ဆန်ရှိတဲ့လူလဲငိုတာပဲအိုက်ဆန်မရှိတဲ့လူလဲမိုးရာပဲမမရှိလို့များကောင်းမယ်လို့မတင်နဲ့နော်မရှိတော့လည်းပဲဟိုဘက်ကလည်းအာကိုရမရှိဒီဘက်ကလည်းအာကိုရမရှိပို့လို့တောင်းဆိုးနိုင်ဟုတ်တယ်မို့လားဒါကြောင့်ဦးရှင်တို့ပေးတဲ့ပေါင်းတို့ကတော့မြတ်စွာဘုရားကဥစ္စာမွေ၍ဆင်းရဲသူနော်ကိုယ်အကြောင်းကိုဘာမှသိအောင်လှုပ်ထားမှုမရှိတဲ့ပုံကအရေးအကြောင်းကြုံလာရင်တကယ်သုံးစရာသူ့မှာဘာမှတန်ဖို့ရှိတာမရှိဘူးတဲ့အားငယ်ပြီးတော့အားပြက်ပြီးတော့သိရမှာပဲဟုတ်ရဲ့လားဒါကြောင့်ဥစ္စာမွေ၍ဆင်းရဲသူမဖြစ်ရလေအောင်ဥစ္စာကြွယ်ဝ၍ချမ်းသာသူဖြစ်ရလေအောင်ဘုရင်တရားတွေကိုပွားများကြဖို့မလိုဘူးလားမှန်ပါဗျာအဲ့ဒါဘုရင်ခုနှစ်ပါးကိုပွားများမယ်ဆိုရင်တော့เนาะဥစ္စာကြွယ်ဝပြီးတော့ချမ်းသာတဲ့သူလို့အတ္တလိတလို့မြတ်စွာဘုရားအဲ့လိုဟောတယ်ဟုတ်လားဒါကတော့ဘုရင်တရားတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောပြခဲ့တဲ့เนาะစွန့်ရည်တတ္တိများမြတ်စွာဘုရားဖော်ထုတ်ခဲ့တဲ့ဘုရင်တရားရဲ့အရေးပါမှုများလို့ဆိုနိုင်ပါတယ်ဟုတ်လားဆက်ပြီးတော့ဗာပြောခြင်းများတော့ဘုရင်တရားနဲ့ပတ်သက်ပြီးတော့ဒီလောက်တန်ဖိုးကြီးမားတဲ့ဘုရင်တရားတွေဟာဘာကြောင့်ဖြစ်တာတော့ဒီဘုရင်တရားတွေဖြစ်ကျင်တဲ့ဆိုရင်အကြောင်းတရားတွေနဲ့ဘာတွေပြည့်စုံရမှာတော့ဟောဒါလည်းရေးပါလေလို့ထင်တယ်နော်ဘုရင်တရားတွေဖြစ်ကျင်တယ်တော့ဘုရင်တရားတွေကိုပွားများနိုင်တဲ့လူတယောက်ဖြစ်ကျင်တဲ့ဆိုရင်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမှာတော့အဲ့ဒါကိုလည်းမြတ်စွာဘုရားပြည့်ပြည့်စုံစုံဟောပါတယ်ဟောတဲ့နေရာမှာနော်အတွင်းအကြောင်းတရားအပြင်အကြောင်းတရားဆိုပြီးတော့တကယ်ကိုပြည့်ပြည့်စုံစုံဟော
Izadi kengga tau dan bahir kengga tau dan, no tau dan lih nabo. Pujang kata itu dia matu ya, londang buisi wa. Izadi kengga sa. Pujang dia ada pipu adua, adua malu ada ajau. Ajau dia apa? Adua mampi jua me ajau dia si dulu. Abi mampi jua me ajau dia le si. Hula. Da pujang dia ada pawai pipu adua, pujang dia ada nabi jua adua. Adua malu ada ajau dia si le. Eri adua malu ada ajau dia apa le sura. Jadi itu mana di kalapnya deh, terlalu neve, terlalu sudah lalu tu walau tiada deh, terkau neve, tapi macam ini sudah mewah hari jadi itu mana di kalap, haula, lalu jadi itu mana di kalap yang neve, alun leceh deh, tapi terkau dulu tu sih mana lalu sehingga pira ni deh, tu ya di beri tu, mihaji, cici deh, alun cebian suapun sudah lalu tu ya, jadi itu mana di kalap, tenten leok bal leok kan, aw, nalu tu ena. Dungali di nale om biar no, adui mana, adui te, si gugong, haula, di luar biar lu yah no, aku tu mesti yang adui nai nai, siapa nai, aku tu mesti yang adui nai nai, siapa nai, dekat mana, aku tu mesti cie ni zong zong ah, hari jadi dalam nanti kala, no sejauh itu, lonjir nyu dia kau nai, payah adui nai pemelu, aku tu mesti cie nai nai no, pasang no, adi ayah ni dalam nanti kala, jang ayah ni dalam nanti kala mesti lu, haula. Alon jauhnya ne ayong utui bi melulu, ku dopsi yang lama cuma le, lulu yale, joni dom ne tika lah silo si. Hula, tanya ujian dulu, tapi yang siapa lagi, jawa si le. No kui ya mesin bong utui mesuhi no, kuat lude mesulu si, ni bancang dah ya nai ne. Hoba malah lulu amarong lutui dia si le no, no dah kuat nahl emusi ya, no dan sih jenji si me dah rata rata ya bo no. Enak aku kuat nahl yang jodoh naime solusi, dah dah tawa wari, beli, ada mula. Tadi aku kuat nahl yang low naime, kau ye si gua yang kau me solusi, no cumi ni ne kau muri mihaji, mihanae mula. Jangan ada kau muri ni mihaji cawu beli, ada mula. Eh, dah yang kita bantu no, tiap ni dah menerima kala. No tenten lembab lehokan aw senar deda, tui deda. Kau di mana tu? Pujian dia doye, no. Pijong bodoh lo ada adui engah je sebelumnya suapnya hol, hola. Tapi yang senar dapat tweet dapat lo le. Dah lewe, mereka jual dia web yang biru, macam ni. Di joni dom ni dikala ya jenis soye. Kau ye kau ni mah, tu kau dia ni kalau macam ni naju, macam buta mah. Tapi awak jaya tweet mah, jangan mah, senar mah, hodam mula. Nampak tu apa sahaja mesti hula, siapa? Tapi yang joni dom ni dikala agak jual aja. Nadri ya, wari ya, nadi temari biaya, sahaja tu orang dia ada soal itu dia go nale ya, meti ya, me mia me dari go, tak boleh jadi nello. No, dekem mama gangga ti deh mienne, nyango cikam biru, kau ya dua ni deh kap, ayam mama kau me soye, ujian dia ni, pihai nello. Taka ujian lo dua yang jauh mo, hula. Dan ni ye, ti ujian dia ni, pihon boleh dua lo ada biaya jauh aku bayar lo. Lewat deh abian jangan lo, kalayan apa dah lo di lo hal, kalayan apa dah sura, sih tuh sih deh mai suyo, hula, ti lah tu mari biaya ni pisau ni, sih tu bodoh apa sih, kau mau ni jodoh apa sama deh, sada ya, ni mari sih tuh sih deh mai suyo gua kau lo, kalayan apa dah, hula, ni kalayan apa dah di, tegalam maru ujian lo ye, aduh ma, bosan dia ni ni pisau bodoh, lewat deh abian jangan me. Hola, dah jauh jenuh. Tercucu siapa lagi di hola sih? No, si kau ni, mai kau. No, si kau sura. Joni dom nanti kala ujinyona. Mai kau sura. Kalau anak muda ujinyona. Di ni ama bosan dia dipecih cih. Jauh lu hobi melu. Tercari dia di malai. Di joni dom nanti kala ni. Kalau anak muda u. Tercari cahdo sura wanie biru. Tuh ya suami tadi itu. Mianji hola sih. Si bida agu duri ko pesan ni mom, si dia agu duri ko tu buang lah dia bodoh. Di dia ni badi, allama aji dia jang dia dia si dia lu hola lesi, hola. Siapa no, siapa no? Tuh ya semua itu dia, jauh yang kau ni moya, masih, hola. Eh, dah jauh jenuh ko bida bantu orang lu. Bosan dia dia tambah ko naal lu, bosan dia ko mianu lu. Ko dah nama si me si orang jodoh jenis tu ye. Dah hari dia jang dia dia ko lewe. Priyadi sabi bhutuda anene nale dhabum lohula dole no bojen diya pshisi jene shuye atuye ngam chi jwame e ngaka bharero yoni do mneti kara na loong dhe ma gaya loong dhe ne loo thai de lo
no mangane apsi ko ya si de atwe khong le de twe de phu lo de bo so lo da ga hou la pye mae ga lo de chang de ga ba do kalyana maitta no ko the ta de no ko the lou yi kan yi si de di ba ma atwe chong si de da ne me pyo mwe ni de pogo le ne paung ya tin ya me so yin di that de ga lwe lwe li ku da no dak ga alon ku lo de tabo si de thu thi phyin lu chin chin ma si de dak de ga po dong ku lo de lo tin le de no sin sa ji no မြင်ရမြင်တဲ့အတိုင်းကြားတဲ့အတိုင်းဒီကရမတို့ဦးဇင်းတို့တွေကတော့လွယ်လွယ်လေးပြောင်းလဲတဲ့သဘောရှိတယ်ပေါ့။နောက်ဆိုကြပါစို့မြင်ရတာကိုကစပြီးတော့ဝိစားတာဆောက်ကခဟဟောနဲ့နောက်ပြောဆိုနေထိုင်ပုံကလည်းတကယ်ကိုပဲနောက်အပေါ်ရန်ဆံပြီးတော့ပေါ်ပေါ်လုံးလုံးကြီးဖြစ်နေဆိုကိုယ့်ရဲ့စိတ်တွေဘယ်လိုဖြစ်နေလဲ။အော်အဲ့လိုလူမျိုးကိုမြင်ကိုယ့်ရဲ့စိတ်တွေဘယ်လိုဖြစ်နေလဲ။စ
yang di sini tak jibo pula apa. No, dulu lo lain biro lo tua dahgu, masa lo dewu no, mana ni gua beku ya sih ka, rupsi ni tu, piang leh ni, piang leh rupsi ni, hula. Tapi yang jembe ayong ye, lo mumbu ka, dekala macam tu ujin tu, ada waria poma, aji je, siwa le, hula. Kalau anak muda ye, lo mumbu ka, kau ni bema alonki jauh dulu. Papa muda ye, lo mumbu ka, lema kau ni bema alonki jauh dah bebe. Ada mula, jauhnya ni mesui dia, pau dia ni jauh. No, jauhnya ni si dia, jauhnya ni muzin dia, luar luar lip si nai. Oh ya lah, mana dah meli cara dah meli, no live biro bahfir do, dah dia Google na. Oh ya lah, dah yang pita bantu doan do, kau ye ni dah gua mian macam ni soye, kau bega luar ye ni dah belusi le soal ni le, dia dah lepul do le. Oh lah, dah yang yui cie sesa bantu dia bu luar le. Hola, dah jam jasa apa? Kalau anak bida ya tempoh le, mianji piora. Kau belum lumiu deh, mian mianu, belum lumiu ne, ne mianu, belum lumiu piora, kau be ajar mianu. Eh, ada yang luar mungu, jiji si deh surat rida, tha biro, ne bosi deh. Hoda mula. Eh, dah jam ujian tu pida pandu orang tu, dah leh orang ne ne leh ujian, ujian be biro piora. Hola, posen dia ye, pisau ni ye, cang dia, aduin cang di, joni do mana di kara. Abian cawan dia di kalayana meida di luhur. Nau sebiro di bosen dia di pichin ya cawan dia aku lili nenek ya suapia hodare di tanali diku. Nau siang nana aku ya suapia hodar ba. Ada lili leh mada jia longkau ne. Nau thay dene mada thabi da leh. Nau pichin pichin nai ne. Di tau dali ka loma tua. Oh adu mian di tau dali pichin dua jau. Pita do. Jauh nawa lewe, si bida, si naik ne. Alam kau mana, eri jauh ya lele. Pab jodoh sura. Anak anak kematian gua si bia me solusi ne. Tadi bida ni ya liban ne, si jong lime de. Nak aku dekala maru, thayne cima juza atau dah anak anak kematian mana. Wenai tu daya boma, tadi me bia aw, thabo juza lah aside. Eri anak anak kematian si bia ni de, tadi bida ni ya liban si jong ni jauh dia le. Nah, jauh gaya dia jangan gua tidur naik ni, anak bana gua teri thayen ni. Jauh dia jangan gua tidur naik. Bule dabo, ire dabo, mare dabo, piole dabo, nah don dabo, lude dabo, nah dabo dabo awali ni, pada mata dabo awali ni gua kau sayi naik ni, teri sayi naik ni, sayi ni dalam tidur naik. Jauh dia jangan naik tidur nama ho, kan saja urin hari dia jangan gua le tidur naik. Si dia jangan gua le tidur naik. Dama dabo awali dia jangan gua le berjisi atau ye tidur naik. Tuwa lo dekai gua atau ma. บีบีเปลี่ยนตีไหนไม่บ่เนาะแล้วเราช่วยอันนั้นบ้านกรรมฐานกูสี่เปลี่ยนยันดีตรีบิดันเดียลีว่ากูปีจงสีเดชุดเดียร์มีสวาพยาเจตนาน้ำมันกันเนี่ยจังกูยาวิโรนี่เนี่ยไม่ตีไหนมุลาตีไหนเนี่ยแต่การตรีบิดันเดียลีว่ากูป้อมยาลุชีเนี่ยปุ่นยังคนนับบีจงลีเมียเด็กหอเสียบอยู่เอาละตรีบิดันเดียลีว่ากูป้อมยาเนี่ยปุ่นยังคนนับบีจงไหมปุ่นยังคนนับบีจงไหมปุ่นยังคนนับบีจงไหมเนาะตรีเอ็ดมาวิชัยวุฒิยาปีดีปัตติยาตมารีย์อุเบกาเอ Hola, hari ini jom nak. Tetapi bosnya kena bawa pamiya mesuluh sih, no. Wajah wimbo di lo sudah. Banyak punya nubian bijak lagi mele. Oh, adik jalan tu dia yang doai. Yang jom no. Anak bana kemudian go sih biaya. Tadi bintang dia lewa bijak me. Tadi bintang dia lewa go sih biaya. Bosnya kena bawa bijak me. Bosnya kena bawa go sih biaya pamiya mesuluh. Wajah wimbo di banyak punya nubian bijak naik le. Tadi tu dah lego, tadi thalai ye. Bosnya dia ye,
အကြောင်းတရားကိုလည်းတွေ့ရတယ်ဘိုးရှင်တရားကြောင့်ဖြစ်ပေါ်လာမဲ့အကျိုးရလဒ်တွေကိုလည်းမြင်ရတယ်ဟုတ်တယ်မဟုတ်လားဘိုးရှင်ရဲ့အကြောင်းတရားနိဂတ်တဲ့အကြောင်းတရားကသတိပဋ္ဌာန်တရား၄ပါးဖြစ်နေတယ်သူ့ကိုပွားများရင်ဆက်လက်ပြီးတော့ရရှိမဲ့အကျိုးကျေးဇူးကမဉ္ဇဉ်ဘုံဉ္ဇဉ်ဖြစ်နေတယ်မျက်စိတည်းမြင်လားမသိဘူးနော်ဘိုးရှင်တရားဖြစ်ခြင်းရဲ့နိဂတ်တဲ့အကြောင်းတရားကသတိပဋ္ဌာန်တရား၄ပါးဖြစ်နေတာအကြောင်းတရားအကျိုးတရားလို့တင်စားပြီးတော့ပြောရမယ်ဆိုရင်သူ့အကြောင်းရရှိမဲ့အကျိုးရလဒ်ကဘာဖြစ်နေလဲ။မဲညာဖုန်ညာဖြစ်နေနော်ဝိဇ္ဇာဝိမုတ်တိ။အဲ့တော့၄ခုလောက်စင်တာနော်။အာနာပါနသတိပဋ္ဌာန်ဘောဇဉ်မဲညာဖုန်ညာ။တစ်ခုနဲ့တစ်ခုဘာဖြစ်နေတော့ဆက်ဆက်နေတယ်။ဒါကြောင့်အာနာပါနကမ္မထံကိုမူဟိုမူရီထားပြီးတော့နော်ကျန်တဲ့အချိန်မှာသတိပဋ္ဌာန်တရား၄ပါးကိုပွားများပြီးတော့ဒါတရားတော်မတို့ဦးဇင်းတို့စူးစမ်းအထုတ်နေကြတဲ့အပိုင်းလေးကိုပြောတာပါဟုတ်လား။အဲတော့ဒါဦးဇင်းတို့ဘုရားရှင်တရားနဲ့ပတ်သက်ပြီးတော့နော်ရှုတော်မျိုးစုံကနေပြီးတော့ပတ်သားစရာလေးဖြစ်အောင်ပြောပါတယ်ဟုတ်လားစာအုပ်လေးတွေလည်းပဲမနဲ့ပြန်ကြရင်ဝေလိမ့်မယ်ဟုတ်လားအဲ့ဒီတည်းမှာဦးဇင်းတို့ပြောခဲ့တာတဲ့နည်းနည်းလေးတောင်ပို့ပြီးတော့ပြည့်စုံတဲ့အကြောင်းအရာပါလိမ့်မယ်အဲ့ဒီတည်းကအကြောင်းအရာတွေကိုကိုယ်အောင်ပြောရလို့ရှိရင်တဏှာကြီးနဲ့ပြီးမှာမဟုတ်ဘူးဒါကြောင့်အဲ့ဒီတည်းကမှဒါပေမဲ့ပြောတာတည်းမှာတော့90ရာခိုင်နှုန်းလောက်တော့ပါပြီးသားဖြစ်မယ်လို့ထင်ပါတယ်ဒါပြောတာကိုနားထောင်လို့နားလည်ရတာကတမျိုးပေါ့နော်။စာအုပ်ကိုဖတ်ပြီးတော့နားလည်ရတာကလည်းပို့ပြီးတော့ဟိုတိကျတဲ့သဘောရှိတာပေါ့နော်။စာကတော့ပို့ပြီးတော့တိကျတဲ့သဘောရှိတယ်။စာကျတော့ရေးထားတာကတော့ပြောသလိုမျိုးသူကတော့သိပ်ပြီးတော့မလွယ်ဘူး။နော်မြတ်စွာဘုရားဟောတဲ့အတိုင်းတော့မှန်ကန်ဖို့တိကျဖို့အတွက်အများကြီးအားဆက်ရတယ်ဟုတ်လား။ဒါကြောင့်စာအုပ်ကိုလေ့လာလို့သိရတယ်သိရတော့ပို့ပြီးတော့တိကျတဲ့သဘောရှိတယ်။ထပ်ပြီးတော့ကြည့်ကြည့်ရင်လည်းလွယ်လွယ်လေးမှတ်သားပြီးတော့လေးလာလို့ရတယ်ပေါ့ဟုတ်လားဒါကြောင့်အတန်ကိုနားထောင်ပြီးတော့နော်လေးလာမယ်ဆိုရင်လည်းပဲတမျိုးတစ်ပုံကောင်းပါတယ်နော်စာပေကိုဖတ်ရှုပြီးတော့လေးလာမယ်ဆိုရင်လည်းပဲအများကြီးကောင်းပါတယ်နှစ်ခုဆိုလို့ရှိရင်တော့ပို့ပြီးတော့ပြည့်စုံတယ်လို့ဦးဇင်းကထင်တယ်အောင်စောစာထဲမှာချရေးလို့မဖြစ်တဲ့စကားလုံးတွေကိုပြောတာတည်းကြတော့တွေ့ရနိုင်တယ်ပြောတာကြတော့ तू ကပြောတဲ့လူရဲ့ဆေးအားထက်သန်မှုနော်ဒါတွေကဒီထဲမှာ तू ကပါဝင်နေတာဟုတ်လားဒါကြောင့်တချို့ကြတော့စာအုပ်ကိုတိတ်မဖတ်ခြင်းဘူးပြောတာဘောပဲသူကတာတာလေးပဲနားထောင်လိုက်ခြင်းနဲ့ဒါလည်းပဲသူယူတတ်မယ်ဆိုရင်အများကြီးရနိုင်ပါလေဟုတ်လားသို့တော့စာအုပ်ကိုပါဖတ်မယ်ဆိုရင်တော့ပို့ပြီးတော့တိတိကျကျနော်တိတိချာချာလေးသိရတာပေါ့နှစ်ခုလုံးလှုပ်ဖို့တော့လိုမယ်လို့ဦးဇင်းကတော့မြင်တယ်ဟုတ်လားအေးဒါကြောင့်ပေးသက်ပေါင်းတော်ဒီကနေ့ဘုရင်ခုနှစ်ပါးသာသနာဤယရနာများအပိုင်း6ပေါ့နော်အနာဘာနာကမ္မဋ္ဌာန်းကိုရှင်းပြန်ပြီးတော့သတိပဋ္ဌာန်တရား၄ပါးပြည့်စုံအောင်ကြိုးစားနိုင်ကြပါစေ။သတိပဋ္ဌာန်တရား၄ပါးကိုပွားများပြီးတော့ဘုရင်ခုနှစ်ပါးကိုပြည့်စုံအောင်ကြိုးစားနိုင်ကြပါစေ။ဘုရင်ခုနှစ်ပါးကိုပွားများပြီးတော့ဝိဇ္ဇာဝိမုတ်တိလို့ဆိုတဲ့မဲ့ညာပူညာကိုရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ယောဂီသူတော်ရှင်များပြုလုပ်ကြိုးစားအထောက်ကြရသောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဲ့ညာပူညာမျက်နှာဘဝကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပြရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း